အလောသာတရားချက်ခင်သူတော်ဆင်များဓမ္မသဘေမဆခင်မှာ33ဘုံအရာဆယ်မြေနာအနန္တစัจ္ချဝလာနဲ့ရှိကြသောအနန္တသတ္တဝါတွေဘေးကသိငင်းကြစေဖို့ဆေးကသိငင်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့အလောမေတ္တာဓာတ်တွေပို့လို့ကြရအောင် မေတ္တာဘောစာပဲကလေးတွေဘုန်းကြီးတို့ဆိုပေးတဲ့နောက်ကလက်ပြီးတော့တစ်ခေါက်စီညီညာညာဆွဲလိုက်ကြပြီးတဲ့အခါမှာသုံးခေါက်စီတပြိုင်တည်းထဲမေတ္တာပို့ကြရမယ်ကိုစိတ်နှပြဘေးရန်ကွာချမ်းသာကြပါစေ Medayandu Dadamu Abu Kemase Medayi san gozi pyan e changya vase Khandi iyam dadama don lanai vase Kandi nala asenda shembyongya vase Dhammedaswa Gavalwa Nyenchanjavase Medha nidhagara loke dhamma bhadu dukhankara Medha didala randhi dukhandu buddhita vasa Loke dhadava alili komi pola loke dhagavadu nai Medha nidhagara medha ilu bhuifyupa vengwela minyidhi
Tamadada wadadwe imya sebo adaya shunga kamoswa Dukhangara dule wanda ngale shwepyo nalau sewa langla yaku chandago piulaya Badu yaleke wibile makha iya bo shumya adaya thumpa baze tadi Medha di dalarandi hi medha bhuilaya aida sandhi yangwaro pye Medha di dalarandi hi medha bhuilaya aida sandhi yangwaro di Pudhi da bhombo lwanta mwamalati dwe agaunda Vazagava khipwe bibi naitine miyaswa dada wado di Dukhan-dukho-se-i-ga-bhi-ya-gwa-yui-wa-n-da-da-gwa-cham-da-ja-va-se-gong-da-di Tadadho-ya-shisa-dekhu-ne-kasong-la-vi-yo-se-ya-ya-jang-ga-la-shena-yi-sa-mi-ne-che-ng-a-sa-de-lo Madale Miu, Bahaomi Miu, Leze Nalang. Lashe Sene, Shise Delanjara. Naga Eye Da Shiba. Dosham Muye, Konese, Konene Bi, Muine. Kambu, Achampi Ulo, Senje Mare, Dile Gudama Devego. Yaku gha medha adhita medha badanane sate bale bhavi. Dhammadhin bhaito aage yashi lage jakaunda. Ayache khen durase mreda baundoni dhagwa dhongse dhabo ayache miyena. Ananda satcha wala mahasija dha ananda dhadawarwe. Beyan khate ginyinja bhaze, seya khate ginyinja bhaze nilang sikwa. Ich-chan-ja-ba-ze-lo-mi-da-da-dwi-pyan-we-bi-dama-da-ve-go-sa-ten-po-le-ba-vi. Dama-da-ve-sa-ten-po-le-bi-lo-je-nya-re-che-ga-shena-yi-ne-mi-ne-ne-se-pi-pa. Nen-na-li-nau-cha-bi-lo-ho-re-de-ve-ga-bu-che-in-ne-ne-yo-ma-la-lo-bo-yi-lo-da-sa-un-ne-ta-bo-ve. Da-vi-me-bo-yi-lo-bri-da-ji-ya-ra-ga-lo-di-lo-pyan. Yerega ngāre kōmbo dien thāda lūpē. Hattā pya pya lūnī, no? Eta kāmya miyāng hō kādūrū hō bīrō. Deyāpā dīnā gāngzō mē. Deyāsūyī tūmā kāunē, no? Eta bābhyāmālē sālāshī. Kūnāsā kūnānīt sūrē. Vinayashin dasamoye kampu po didama asuga. Miyasa bhiya magadha daye miyoro yasa joye ashibhe vediyaka taundan enda dala lengu ma nididonga Nabrida Shidhaunjo Chayam Biro Dajami Yavla. Yavla Biro Dajaga Priyago Mbire Eri Amipshi Lipyo. E Gandha Miya Gadaba Ma Bhagawa Bhuna Chabhadake Priyashin Kura Miyadi. Magadedu Magadadain Donai. Raza gahe dangalo gakho nwa chandholo Yata josura shumyura ma Vediyake babade vediyaka daundan nai Pyohi ba daundan le Vediyaka daundan Alam bhyam bhyam Vediyaka sura saloya debega pullong puttayin lo debeya. Ani daunanyire paunere debenega pullong ne si bhi thaunthadalo ve.
ဒီပင်တွေကသိချက်ချက်တိုးနေအောင်ပောက်တယ်ဘသူကမှမခုံမလဲတဲ့အတွက်ကြောင့်အပင်တွေကလုံးချော့ပြီးတော့အကိုင်းတွေဖေးမထွက်ဘဲနဲ့အပေါ်ကိုထောင်တက်သွားတယ်အဲ့ဒီလိုပုတ်လုံးနေစီထားတာနဲ့တူလို့အဲ့ဒီဒီပင်တွေရဲ့ပုတ်ပုံဟာပုတ်လုံးနေစီထောင်ထားတာနဲ့တူလို့ အဲ့ဒီတောင်တန်းကြီးကိုခေါ်တယ်ဝေဒီယကေဘဗတိဝေဒီယကတောင်တန်းမှာပြောရပါတောင်တန်းလဲအေးသစ်ပင်တွေဘယ်လိုမှမခုတ်လို့ကြက်ကြက်တို့ပေါက်တာသစ်ပင်တွေဘယ်လိုပုံပေါက်သွားလဲပို့လုံးထောင်ထားသလိုပဲဘုရားတို့နိုင်ငံကသစ်ပင်ကကုန်သွားပြီခြုံပုတ်ပဲကြခုတ်လိုက်ကြတာ ပုလုံးနဲ့တူတဲ့သစ်ပင်ဘယ်မှမရတော့ဝေရိယကေပပရိဝေရိယကတောင်တန်း၌အိန္ဒသလကုဟယံအိန္ဒသလလှိုင်ကူမအိန္ဒသလလှိုင်ကူတဲ့ဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ဒီဧကကောဝအဖို့မမိတယောက်ကြီးဒီ ဝေဟရတိဣရိယပဋ္ဌာမြတ်တာရှင်ပြုံးကတဒေသုံးစံနေတော်မူခဲ့ပါပဲတည်းရာဇဂုံမျိုးရဲ့အရှိဘက်ဝေဒိယကတောင်တန်းတဲ့ကအိဒသလလှိုင်ကူမာတဲ့မြတ်စွာဘုရားနေနေတဲ့ အိဒသလဆိုတဲ့ပါဠိပုဒ်ကနဘဲပင်လို့အဓိပ္ပာယ်ရတယ်။ဘာလဲ?လှိုင်ကူအဝမှာနဘဲပင်နေအများကြီးပေါ့။အဲ့ဒီလှိုင်ကူတဲ့မြတ်စွာဘုရားတပါးတဲ့နေနေတာ။ဒေနာကောပတ္တသဗ္ဗေနဒုက္ခရုံကဘေကတိဝနမိန်တော်သရုံမာရိတာဝိသနဏ္ဍိယကိုဆိုးရတဲ့နတ်တော်တဏ္ဍဇာမင်းဟာ အတိတိယဒေဝတံသဟသိဟိနဗရိသံရှေသုံးတို့တဲ့တဲ့ရင်တို့တကွာယေနဘဂဝါတေနုပသင်္ကမိဘုရားရှိရာကိုချင်ကလာတယ်။ယသဝေယဝေဒိယကတောင်အိဒသလလေကူမနေနေတော့တရားမင်းနဗရိသနောက်ကရှေသုံးပါတယ်လှိုင်ကူပေါက်ရောက်လာတယ်တဲ့။ ဘာဖြစ်လို့တရားမင်းရောက်လာတာလဲလို့မေးရင်ပြိဿရေတရားမင်းမှာသေနမိတ်၅ပါးထင်းနေတယ်ဘာထင်းနေနတ်တွေပါဒီကနီးရေနမိတ်၅ပါးထင်းနော်တစ်အဝတ်တွေအကုန်လုံးညှိုးသွားနှစ်ကကိုကထွက်တဲ့အယောင်တွေမှိန်သွားသုံး နတ်ဦးရင်ရှိတဲ့မြတ်နတ်ပန်းဒီအကုန်ညှိုးသွားလေခန္ဓာကိုယ်ကချွေးတွေထွက်လာငါအလွန်ကြီးကြီးတဲ့နတ်စည်းစိမ်ခံစားနေရပြီမဲ့မပျော်ဘူးတဲ့ဘယ်နှစ်ခုလဲအဲ့ဒီငါးခုဖြစ်လာတာဟာတရားမင်းအတွက်သေဖို့လို့နမိတ်ပြတာတဲ့နော် ကိုမန္တလေးကလူတွေကိုစည်းစင်လေးနဲ့ကိုဟာကိုတော်တော်ပျော်သေးတယ်မဟုတ်လားပျော်သေးရင်မသေးသေးဘူးပဲမပျော်ဘူးဆိုရင်တော့သတိထားအဲ့ဒါတရားမင်းကသေတော့မယ်လို့သူ့ကိုယ်သူသိတယ်သူကသေတော့ စိတ်ပင်ပန်းသွားတာကဘာလဲလို့ဆိုတော့သေပြီးရင်တရားပြန်ဖြစ်ဖို့မသေးကြဘူးသူသေပြီးရင်တရားပြန်ဖြစ်ဖို့ဘာလဲအေးအဲ့ဒါကိုသူတော်တော်စိတ်ထိခိုက်သုံးမှာချစ်စွာသောမိဖုရားလေးယောက်ရှိသူစာတာသူတ္တမသူစိတ်တာသူနန္တာအယံကနဂရေ၅သန်းတရားတရားနော် အဲ့ဒါကြောင့်အဲ့ဒီလောက်ကြီးကြီးတဲ့စီစဉ်တွေကိုစွန့်လွတ်ဖို့ရသူသိပ်ပြီးတော့စိတ်ပင်ပန်းတယ်။
ตัวชื่อสวาโดมยาจอลียากูเลยเป็นตัวมาส่งเปลี่ยนหน่อยเพราะเราไปได้ด้วยจีจันลูลูพี่เขาไม่เนาะสักแล้วนู่นยังดีขันตัวเองสันนิจอลียากาแต่ก็ยังตัวที่ตัวบีโลลูลูพี่เขาไม่ดีขันน้องยาวใจอยู่ตัวเองตัวเป็นเราเอร่าเอร่า เอร่าเอร่าเอร่าใช่ปูโจมเอร่าไงสันนิจอลียาวนอตันนัตตาอัตเตเนียตัวเองเนาะเอร่าวันนี้จะจีบสุเอร่าใช่ปูระเอร่าเนี่ยมาไม่ปูระยี่ไม่จีบบุบายี่จีเลยสุดท้ายจะพยายามพิภพยี่จีเลยย่อจ้าบาเบียดเอ้มันเลยเลยบาพิภพยี่จีเลยกูว่ากูยี่จีจะน่าจี เนาะก็ยี่เนี่ยกูรอชี้จังมาดีดีดีแต่ยังก็บาปยังพิเศษแต่ยังพิเศษมาฮูลี่เอาเลมลูฮูลี่เอร่าเอร่าจะมาดีกันเลยงาเส้นแต่ยังน่าอุ้มไปสบีรอขัดดูดูเส้นชาละเดี๋ยวแม่เชิงจีเลยโดนตะกงยังฮันดันส่วนยังตะกงมาแดงเงินข้าศัตรูตัวมาเบ้ ยาสับยาชีเย่แหลงกูว่ากูยาวดอนนี่ดาวมองเห็นได้บุแหลงกูเบาอยากเอร่าเชื่อมเขาขามาซอจียาวลาเรตจ้าพยานนี่เรื่องแหลงกูเรื่องมองเห็นเย่บุเรื่องบริดาอีเบียนเบ้มาดอเรมาเชื่อเบียเล็บเย่เนี่ยไม่เนี่ยเชื่อมเขาเป็นเนี่ยยาวลาลุเนาะ เอร่าบาลูเลเลสุดาง่าบดูชีวิตลอยอย่างก้ามเลยชีโรบีชีไลน์ดอตุนักกับบาลเลเรนัดดีเรมาเป็นสติขะนัตตาปาร์เรดูเลเป็นซาสุดาง่ากูติขีสุดายองดูเอรินัตตามาสุดาง่าดงทงเน สามดีเรนนาตาเป็นสัตว์ดีข้ายังดงบลาวมันนี่ดูเด็กขี้มีเงี้ยลูกบ้านเป็นสัตว์ดีข้ายังดงเลยลูกงาคุทบกามเลยลูกก็วันบีดับมุดพยาพยาเนี่ยมาบอกเฟซบุ๊กเทคนักนับลูกพยาเนี่ยไม่รีบบอกว่าบุรายังดงงาดงมาทบมุปโยปโยยี่เด็กกงชาติอะไรตัวกับบริเดวายาวนี่เด็กปูมโยยี่เด็ก อากาศลงจุดเจริญพยุพยเรียกของพี่เนี่ยก็ยุบยี่ของหมดดินนั่นได้ไหมตัวสบินเนี่ยเบียนสติขันลดตั้งแต่ยาทุ่งเล็กจะทำแบบยางาดงเราทุ่งทะเลนะด่านน้ำยุ่นเว้ยที่ลูกพี่ลูกยาเราเอเรเบียนสติขันนั่นได้ก็เนี่ยสบินเนี่ยยินดีเลยขณะเบียนสติขันก็ลดเลย เฮ้ก็งาเชื่อมข้ามโซจียาวลาละงาเด็กก็มาเข้าเยี่ยมเอาน่าจะเมื่อไงพยานในยินดีดันสุดเมื่อไงลุลัยเมื่อไม่เชื่อตัวเด็กก็เข้าพยาชาวยามเองลาเร่ช่วยเรื่องเล็กๆในบีอายุในเล็กไม่ในบีอวดเรื่องเล็กๆในบีปั้นเรื่องเล็กๆในบีซีเรื่องเล็กมาเปลี่ยนเรา ตอนเบี้ยวกว่าเป็นสติขากระสังลีไปบีร์มาดัตตาตัวเช่นนั้นก็จะยามเองกูเขี้ยวเบี้ยวยิ่งสลัมบีร์บอกเลยอยู่ดีบีร์เล่นเพ่นนะเขี้ยวก็อยู่ดีบีร์ก็เล่นเพ่นเทมอลาบูดาบาดาก็อยู่บีร์ก็อยู่ดีบีร์ก็เล่นเพ่นมอลาเอ็ดเช้าเบอร์เนี่ยอยู่ดีบีร์ โยธาบีร์ก็ของดีนิยมบีร์ก็พี่อันนี้ท่องเลยก็ดูเลยมีบีอาจีเลี้ยวเย่จาร์เรมาตุยซาก็ยาวจันยามพามาเตียบเวยีซาบาร์ฮะเอริยีซาก็ตุลูบิโอเล่สาวเนลูบิโอเล่นี่ได้จ้าบีแต่ข้ามาไม่ได้ข้ายาดีบู อะไรจะคุยยี่ร้อยยังไม่เห็นสบีร้อยถ้าเขาเล่นกูได้เว้นตัวบีร้อยมีอาสวาเบียชีร้อยเขายาวดอกแต่ยามเวลายาวมาเบียวกู
ชาวทุบพี่รอตะชิ้นสุพี่รอซ้อมดีเลยยินซะติขะลุบบ่ตุกิสะตุลุบดาตะจากิสะตาเบ้เจ็ดดาตะจาเสี้ยเนี่ยงาจองเปียวมาดิกาตุยิสะจองตุเดมาชี้รันเดยินซะเยอหละบะบ่วยฤกูพั่วทาเดตะชิ้นเสลีบ่เอ้อล่ะกูอกงดีดาบ่ะเนาะ ญาติสาวพญาก็ตีรอหมู่เด้ดาใบแม้มะตาผู้ปยองพี่รอน้าถองหมู่เด้ตะญาเมญีทะชินลีน้าถองยายเสยเอและเอชี้สีรอลูกดิโลณะลงตวินเนี่ยดูเด้ญาติสาวพญาก็เลยน้าถองเลยทะชินซ้องรอบ่พญาก็แห่อโสเนี่ยอดีอดีเนี่ยอโสไลเลยอญีถุชี้บาบีเด้กว่า ญาติสาวพญาก็ชี้จู้เลยแม้ลายเองกฤษะပြောလို့ဆိုတော့มาตะบี้တော့กฤษะမဟုတ်ဘူးတဲ့ตุกฤษะก็ทะชิ้นโซดาปี้ต่อยีซาอาจารย์โซดาอุกมะอะตะตะบ้อกูจ่านับปริตาก็บลาวแลเปาะเจเจเปาะนับปริตาก็ชิ้นตองจาเรมาเอรินัตตะบี้ ตุริยะวิสัตตาเดอหละปะฤพั่วเดนับปริตาชิ้นตองอกุติไม่ทวบุล่ะตะยามินีแลเวดีกองเนี่ยดีกองมายีซาขึ้นนี่เลยสรว่าตีทวได้มุล่ะเอ้อล่ะอควรอเยยอยู่ล่ะพี่รอมาตะยามินลาเดอาจารย์โหชอบเดตะยามินโหพยาဝင်ขึ้นไปไล่เดไล่กูเดဝင်ทวบิ ကျိုးပြောထားမယ်ဘုန်းကြီးပရိသတ်သိကျင်လိမ့်မယ်ထင်တယ်အဲ့ဒီနန္ဒမီအချောသူရိယဝိသသာနဲ့စောင်းတီးတဲ့ပိစသိခနဲ့ညာသေးလားလို့ဆိုတာဒီပိသသိကျင်နေမယ်ထင်တယ်သိကျင်တယ်မဟုတ်လားအဲ့ဒါပြောပြီးရေစိတ်ချရင်မကောင်းဘူးလားဒေါသမွေးအဲပိသသိကျင်ဘုကတမျိုးတရားမဟုတ်ဘူးကြီးစားညာတာသိကျင် ญาติสาวพญาก็ဖွင့်ပြုတယ်တရားမင်းဝင်သွားတယ်မပြောဘူးခြံထားဘုရားရှိတော်မောက်ရောက်သူတရားကကုန်ဥချญาติสาวพญาကဒုခိဟောတုເດວານະမိန္ດເດວານະမိန္ດນະດິກໍສຸຍາແດເທກະတရားမင်း ဒုက္ခကိုစိတ်နှပြချမ်းသာခြင်းရှိသည်ဟောသူဖြစ်ပါစေတော့။တရားမင်းကိုစိတ်နှပန်းချမ်းသာပါစေလို့။ဘဂဝါဘုန်းတော်ချုပ်ပါသကပြန်ခြင်းကိုရောမြတ်ကမေတ္တာယာဥပမေတ္တာယပရိမေတ္တာစိတ်နဲ့ပို့လွတ်တော်မူခဲ့ပါပဲသတည်း။တရားမင်းကြီးစိတ်ညစ်နေတာကိုဘုရားသိလို့ဘုရားကမေတ္တာပို့ပေးတယ်။ နှလုံးစိတ်ဝမ်းအေးချမ်းနေတဲ့ဘုရားမေတ္တာရအဲ့တော့ဗျာဆရာဘုရားကတရားကိုဖွင့်ပြတယ်တရားရေမင်းရှောက်ရှင်တာရှောက်ဆိုတော့တရားမင်းကသူသေးကနေပြီဆိုတဲ့အကြောင်းကိုမပြောဘူးပြောပြောမပြောပြောဘုရားကတော့သိတယ်ဒါပေမဲ့တရားကမရှောက်လေလို့ဆိုတော့ဂေဒံယောဇနာခော မာရိတာဒေဝမနုသာသုရဏာကကန္တပယေစိညေသန္တိပုထုကာယတေအဝေရံအတ္တန္တအသပတံအပြပိစာဝေဟရိမူအဝေရိနောအဒါသပနာတေသဝေရသတ္တန္တသသပတံအပြပိစာဝေဟရံဒီတိအဲ့ဒါကြားချက်ဒိဗေကပါလေ ညဇဗျာကြီးတဲ့လောကရှိတဲ့လူတွေရဲ့နတ်တွေရဲ့နဂါးတွေရဲ့ကလုံးတွေရဲ့အကုန်လုံးပဲဘေးရန်ကင်းကွာချမ်းသာစွာနေရပါလို့ဤပရိသတ်ရဲ့နားထောင်တာလူတွေနတ်တွေနဂါးတွေကလုံးတွေအကုန်လုံးနေရနေတဲ့ဆူတောင်းကြတယ်ဘေးရန်ကင်းကွာချမ်းသာစွာနေရပါလို့ဤမဆုတောင်း ဘေးရန်ကင်းကွာချမ်းသာစွာနေရပါလို့ဤ
ဒါနိုင်ငံလုံးနေရှိတဲ့ဒီစုတောင်းနော်ဘုရားဘာသာတွေကဘုရားရှင်တော်ထံတောင်းတယ်လို့ပဲခရိယာနေကလည်းကောဖရာသခင်ထံမှာပဲဘေကေယံကိချမ်းသာခြင်းနဲ့ပြည့်စုံစွာဒီကဘာနေရပါလို့ဤခရိယာနေလည်းဘုရားသခင်ထံတောင်းမှာပဲမဟုတ်လားအစ္စလာမ်ဘာသာဝင်တွေကလည်းပဲအလ္လာရှင်မြတ်ထံမှာဒီလိုပဲကျမ်းစာမှာပါကျမ်းသာတာနေဖို့စုတောင်းနေကြတာ ဟိန္ဒူတွေကလည်းပဲမြမကြီးထံမှာဒါမျိုးပဲတောင်းနေလေကိုယ်ခွေရာသာမတူတာဆူတောင်းတာတူတူပဲအဲ့ဒါတရားကဘုရားကြီးမြတ်စွာဘုရားကြီးဘေးရကင်းကချမ်းသာစွာနေရပါလို့ဤဆိုပေမဲ့လောကကြီးဘေးရန်ကများလိုက်တာဘုရားဘေးရန်ဒီအလွန်ပေါ်ပဲနေရှိတဲ့ကဖတ်လူသားတွေဘေးသင့် လည်းနေဘေးသင့်နဲ့စစ်ဘေးသင့်နဲ့အငတ်ဘေးသင့်နဲ့ရီဘေးသင့်နဲ့လီဘေးသင့်နဲ့မီးဘေးသင့်နဲ့မင်းဘေးသင့်နဲ့သခိုးဓမြဘေးသင့်နဲ့အငတ်ဘေးသင့်နဲ့ဘေးရန်ဒီမနေဘူးတဏှာမဟုတ်တဏှာကဘာကြီးမှနေတိုင်းဒီဘေးရန်ဒီမရှိဘူးလားအဲ့ဒါဘာကြောင့်လဲလို့ တေကတေဝနာမိန္ဒနန္ဒေကိုဆိုရတဲ့ဇာမင်းဒီဘဂဝန္တံဘုန်းတော်၆ပါးသက္ကပြရှိကိုရောမြတ်ကိုအပ္ပုစီတိလိုယင်းမေမြန်ရှာလေတော့တည်းလက်ငယ်ကြီးဘေးရန်များတာမကြောက်လေမိကောင်းကဒါ အဲ့တော့မြတ်စွာဘုရားဖြေတယ်ဘုန်းကြီးတို့ပရိသတ်သေချာမှတ်တာဧသာမစ္စရိယသံယောဇနာခောဒေဝနာမိန္ဒဒေဝမနုဿသုရဏံကကန္တပံယေစိယသံဒီပုထုကာယတေသဝေရသတ္တန္တသတ္တပတ္တသဗ္ဗပိစ္ဆဝိဟရေမုသဝေရိနော ဧဝနမိတနတ္တကိုဆိုရတဲ့သက္ကသကြမေဧသမစ္စရိယသံယောဇနာဧသမစ္စရိယဆိုတဲ့တရားဒီနှစ်ပါးချောင်းယောဤဘာနဲ့ပါဧသယေမစ္စရိယယေဘာမလို့ပြောနေကြအတိုင်းပြောမနာလိုခြင်းယေဝန်တို့ခြင်းယေနော်ဘာမစကား အိမ်သာဆိုတာကသောတပန်ရဲ့အောင်မြင်ဖြစ်ထွန်းတိုးတက်မှုတွေကိုမချေနှက်ဘူးဝမ်းမသာဘူးအင်းလေးလို့ပြောတာဂျင်းလက်အောင်မြင်နေဖြစ်ထွန်းတဲ့ကြီးပွားတဲ့တိုးတက်တယ်ဆိုရင်ဝမ်းသာစရာပဲပေါ့လားဝမ်းမသာနိုင်ဘူးဆိုတဲ့အဲ့ဒီစိတ်ထားကိုအိမ်သာခေါ်လောကကြီးမှာပရိသတ်ရဲ့ဝမ်းမြဝမ်းသာနေရမှဘေးကင်းတာနော် တရားတရားမရှိမနဲ့ဝမ်းမသာနိုင်ပဲလက်မခံနိုင်ပဲဖြစ်နေရင်အဲ့ဒါဘေးရန်များအိဗာမေစရိယကပါလဲလို့ကိုရှိတာတွေကိုသူတော်ဘာကိုရှယ်ရမလုပ်နိုင်ကိုယ့်ရဲ့ possession ကိုပိုင်ဆိုင်မှုတွေကိုဘယ်သူမှဝေမပေးခြင်းတဲ့စိတ်ကိုဘာခေါ်လဲမေစရိယ အဲ့ဒါငါတဲ့လူကငါမွဲတဲ့လူကမွဲဆင်းတဲ့လူကဆင်းရဲဖြစ်နေရင်သိရှိတဲ့လူတွေကဝေပေးပြီးဝေစားရင်ပြိတ္တရဲ့ငြိမ်းချမ်းရဲ့အတွက်မလွယ်ဘူးလားရှိတဲ့လူကလည်းမဝေဘူးမရှိတဲ့လူကလည်းရှိသူကိုမချေနှက်ဘူးဒီကနေ့ဖြစ်နေတာကနော်ဘာနဲ့ဘာရဲ့ပฏิပက္ခလဲအိသာနဲ့မစ္စရိယရဲ့ပฏิပက္ခ အဲ့ဒီပฏิပက္ခကြောင့်ဒီကနေ့ကမ္ဘာမှာဘာဖြစ်တာဘေးရန်များတာတရုတ်ပြည်ကြီးကတဟုန်ထုတုတ်တက်လာတာကိုနှစ်ရာနဲ့ရှိပြီးတော့တတိလောက်ခဲတဲ့အမေရိကန်နေမကျေနပ်လက်ကူရံဖြစ်ကြတာမဟုတ်လားတရုတ်နဲ့အမေရိကန်နေခြေတော်ကတရုတ်ကသိမ့်မွေးတာသိမ့်ဆင်းရဲတာမော်စီတုံးမတက်ခင်မော်စီတုံးတက်တဲ့ခေတ်လက်ဆင်းရဲတော့မယ်မော်စီတုံးတော့ဟာလား သေးရဲ့နောက်နားမှာဘောဆောက်ကြီးတွေနှစ်ယောက်လောက်
ว่าสิเรื่องอันนี้จะเสด็จต้องยอมรับเปลี่ยนไปหรอเดี๋ยวปีนี้ก็ต้องดูเด็ดตัวเด็กกับเราเนี่ยมีสิบยูปีหรอมั่งจีอะไรอันนี้ถ้าเขาลายยาวเอานั่นก็ไม่ใช่นั่นแหละก็อเมริกันนี่เอานั่นยังอันลูกตัวเปรตได้เช่นอะไรดูดีก้าอเมียอาเปียบบ่เนาะเช่นอะไรลูกโอจีก็บาปเจริญไม่จีน่ะ มาเดียดเป็นเช่นนั้นเลยบาลีลูกเป็นอย่างนี้จ้าเอริเช่นนั้นเลยลูเรก้าก็เอริงานนี้เลยลูเรก็มีอะไรที่เว็บบี้มาสูรบีอะไรมาบีจ้าเอริเนคูจ้ากับบ้ามาบาปเจ้าบีอย่างนี้จ้าก็มีสัพเพียพีเลยเดี๋ยวนี้ไม่ได้นั่นเด็กก็สูญอะไรเด็กก็จะเมน ไอ้ตามิสยาตายอย่างนั้นมันน่ารู้จริงเนี่ยวันโดจริงสุดเลยตายอย่างเส้นเดียดีนับบ้าเจ้าเดี๋ยวว่าสันนัดดูดีเลยก็มันนู้นสันดูดีเลยก็น่าวีระบีอันนี้มีอะไรบีระตาดันดาบีดันดิ้นบีระตาตาบ้าดาอันนี้เสกขันยาบีระวีระมันดีแล้วก็มันนี่นี่ใจอะไรเนาะ ถ้าจะลุนัดดูเสียไปยังเชิงก็รำยากแต่ก็ได้จะมีเอพยัญชนะมีก็ยากรอดีสุดใจไม่ใช่เอาได้มันจ้าพิจารณาโมกับบาเบตดีไม่ได้ยังเอามาจากบาบาเบียนีบาจอมยาไอ้ดามิสยาจอม บาดูจังเบียมยาเรลูลูมาเบียนเนาะลูมิโอโกเลมาเบียนเบนเดนี่ก็บาลูมิโอเบพี่เบบาดากูเบเรเบนั่งยองชีเรบาดูเบพี่เอ็งตานเนี่ยมิสยามาอากาลงอตูรูเบเขาเดมละมันนั่นลูระบามารีเอมันนั่นลูเจเนเอ็งเลยบีดกันเนี่ยมันนั่นลูเจนบาปจูเลตูรูเบ บ้านในอังกฤษอเมริกันดาวเวกเวออาตราเดียกันเนี่ยลูบังวันเดวิบินี่เนี่ยสิ่งที่เสียเรื่องเด็กก็วิจุนี่เรื่องจุนี่เรื่องลูเดียวจังจามุล่ะอาณาธาเป็นดีกาเดียวอาณาธานังยองเอสวาเนอากูยาเมนี่เรื่องลูเดโก เป็นดันดาดีทำไมจู่เชิดอารมณ์เองได้เขาเลยบอกว่าไม่จอมเลสอารมณ์เลยไม่โฮมเลสเองไม่ใช่มันเลยมาเลยกูไม่ใช่เลยเนาะอารมณ์เลยไม่ใช่เองเลยไม่ใช่จงยามันนี่เรื่องดูดีมันเลยมีอุดมบัลเลยสองยามวายนี่เลย แล้วอะไรเดียกับบุญรู้การนั่งเล่นเด็กชอบเนี่ยโมเดกาบางบีระตัวเดียนเดียบตัวจีเนี่ยการนั่งกับที่เป็นยี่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 ย
ကျောင်းရနေပြီးတော့ရန်ကုန်နဲ့ဒီတိုင်းမှာမန္တလေးနဲ့ဒီတိုင်းအဲ့ဒီလိုအုံးမဲ့အိမ်မဲ့အလုပ်နဲ့မဲ့တွေကိုနေရှိသည်ပဲသမင်းကျွေးတာအနာတဘိန်တစ်ခေဖယားမပွင့်ခင်တည်းကသာဝတိမြို့ရဲ့၄ဘတ်၄ဘောက်တကား၄ဘောက်မြို့၄ဘက်သမင်းစားယုံကြည်တွေထိုးပြီးတော့နေ့တနညတနတစ်သက်လုံးသမင်းကျွေးဘယ်သူလဲ ဖျားနဲ့ကိုမတွေ့ရသေးဘူးသောတာပန်ကိုမဖြစ်ရသေးဘူးတရားဓဘုံမှာမနာဘူးသေးဘူးတဲ့တယ်ပြောရင်ဘုရားဘာသာမဖြစ်သေးဘူးအနာတပိအကိုရမဲ့နေတဲ့ငတ်နေတဲ့လူတွေကိုနေတိုင်းသမင်းကျွေးတယ်မဟုတ်လားနိဗ္ဗာန်မဲ့ဖို့တော့နတ်ပြည်ဗြဟ္မာပြည်တို့သူမသိဘူးဘာစိတ်နဲ့ကျွေးကရုဏာနဲ့ကျွေးတာဘာနဲ့ကျွေးလဲ
أري كرونا ديا بيان بوان بيرو أري لو دا بيم جو بسوي أري لام بيكا لوري تيكون نيري تيسون نيري لوري دو دبي شو شوري نيري لوري مدقا لام بيرو ما شيب أنا دبي لو دا ديني ما دولا يندرو درو شانا ما بي بريداري نو أنا دانا سوراغا مواتا دراغو ميو بيرو لوري دانا لشير دا بودا بادا بوما بولا بودا بادا مبوغي نوغارا كرونا دانا بادانا نيبا لي مذيبو ديسا ليبا لي مذيبو أبا ليبا لي ناملي أين لي مشيبو ألو لي مشيبو شانسيا لي مشيبو بيسان ويجيغا مفيسرا ويلاي تانغا تنيدي يوك سوري أميوري هلا أو ခွေးသားပေါက်တယ်လို့ပဲကလေးလေးတွေကလေးလေးတွေတနည်းတရားမွေးတာအဲ့ဒီသတ္တဝါလေးတွေအသက်ရှင်ပါစေဆိုပြီးတော့နေတဲ့ဝေကျွေးတာအဲ့ဒါကိုဘာဒါနာခေါ်တယ်ကရုဏာဒါနာတကယ်လို့ဘုရားတို့တည်းမြင်မှာအဲ့ဒီဒါနာကကောင်းကောင်းကြီးမထုံးတာဘာသာရေးဒါနာတော့ကောင်းကောင်းကြီးထုံးတာပါအဲ့ဒါဘုရားတို့ပြိဿပြန်ချုံလိုက်နော်ဘာလဲ ဧသာမေစိယသာယောဇနာဒုရမယချီးမွားတာဒုတ္တဒအောင်မြင်နာကိုလက်မခံနိုင်တဲ့စိတ်ထားအဲ့ဒါကိုဧသာကိုယ့်ရဲ့ရှိတာတွေကိုငါပြဆင်းရမွေးနေတဲ့လူတွေကိုဝေမပေးနိုင်တဲ့စိတ်ထားအဲ့ဒါကဘာလဲလဲမေစရိယအဲ့ဒီတရားနှစ်ပါးထွန်းကားတဲ့ကဘာမှာ ငြိမ်းချမ်းရေးမရဘူးတဲ့ဘေးရန်များမယ်လို့သဒ္ဒနလူတို့ရှင်ရမြတ်စွာဘုရားကိုရောမြတ်ကသတဲ့ကသာတရားမင်းရဲ့ပညာမေကောင်းကိုညာကရောဒီဆုံးဆိုင်မရှိအုတ်တိုင်းမှန်စွာဖြေကြတော့မူခဲ့ပါပဲတည်းတရားချိုက်ပြီးခြေနှံ့သွား ဆက်မေးတယ်အဲ့ဒီဧသာမေစရိယကဘာကြောင့်ဖြစ်တယ်လဲဝင်းဆက်ကလေးမို့လားချိန်ကြိုးလေးလို့နော်အမှုကိစ္စတွေကဒီလိုဆက်နေဧသာမေစရိယဘာကြောင့်ဖြစ်တယ်လဲဘုရားဖြေမယ်ဧသာမေစရိယခောမာရိတဧသာမေစရိယကောတိဝနာမိန်တာ بيا بيا نيدانا بيا بيا ثموديا بيا زاديكا ديوانا ميدانا ديكو سويا ديكا ديكا ميدا ميسيا منا لو جين وندو جين سوراها بيا بيا نيدانا تشيشين مونجين جاو كيتا ايدا ميسيا با جاو كيتا شدة مونة لولا غيرها لأسان نفدي عليكم مانية بابا مكابن عليك دون أي نوع شانا ملو تنة شد سورة أسان نفدي مون سورة أسان نفدي دلو مولا شدة سورة بوما بابيل مصرية شد دوروية بوما بابيل مصرية ကိုရှိသူကိုတခြားလူတရားဝန်နှန်းသွားရင်အဲ့ဒီလူသေပြီတော့ပဲမဟုတ်လားရှင်းသွားတယ်နော်နားလည်းလည်းအောင်တော့တမီးပြောမယ်ဒီမနာကြီးလေးရွှေနာကြီးလေးလှရတယ်ဘုန်းကြီးချစ်တယ်နာကြီးလေးလာတောင်းကြည့်ပါလားပေးမဲ့တယ်မပေးဘူးချစ်ရင်ဘာဖြစ်မေစရိယဒါရှင်းတယ်နော်ကိုရှိသူဘယ်သူလဲမှာ စိမ့်စိမ့်ကြည့်တာတော့မခံနိုင်ဘူးဒီလိုမဟုတ်လားမုန်းတဲ့လူတွေကြတော့ဘာဖြစ်လဲခမ်းမြန်မြန်ပြည့်စည်ခမ်းမြန်မြန်သေမကောင်းမယ်ဒီလိုမဟုတ်လားအေးအဲဒါကြောင့်ပြရာပြရာနိဒနံဧသာမစ္စရိယမနလူချင်းတဲ့ဝတ္တုချင်းစရတ္တိတရားနှစ်ပါးဟာပြရာပြရာနိဒနံချေချင်းမုန်းခြင်းငါစတင်ပြီးဖြစ်တယ်လို့ ناداللو ندو سيابي عشي قرام يكا ديوانا مين دادا
تجامي يا دنيا ميغان غبيانكرا دي سوساي مشي او دايمان زابيجارا مولاي بابي دي وين بريداغو تنيلو نيبوتاري جاولانا بوري اوغا نيبي نيسي ما سولو دانين زون دو اون بيورا نو ແລະວ່າບີອະປູມີບີတော့ພະຍາຍຜູ້ນີ້ເລຊີລູກພິມມາລູຈောက်ວ່າເອດາດຍາງາມິໂອເມສຣິຍະດຍາງາມິໂອສູດາດີກໍຊິນລິນບິョສຍາມຍັງຊິເດບໍ່ບິョດອກວິນເສຄະລີມັດຕາປະມານລົງກາບາຈောက်ບີຍາມຍາເອດາເມສຣິຍະຈောက်ເອດາເມສຣິຍະບາຈောက်ພິ ချက်ချင်းမောင်းခြင်းကြောင့်ဖြစ်တယ်ဒါအိမ်ပါပါတယ်နော်အိမ်ပါအောင်ယူသွားတိရသမေးတယ်မိယာပိယံကမာရိတာဂိဏိဒါနဂိသမုဒိယံဂိဇာတိကံဂိပါဘဝံဗာဏိဘဂဝါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားပိယာပိယံချက်ချင်းနဲ့မောင်းခြင်းဆိုတဲ့ဒီနှစ်ပါးဟာဂိဏိဒါနဂိသမုဒိယံဘာကြောင့်ဖြစ်တယ်လဲလို့ဘဂဝန္တံ ဘောင်းချောက်ပတ်တဲ့ဘုရားရှင်ကိုရောမြတ်ကိုအပ္ပောစီသီလောယေနဲ့မေလျောက်ရှာလေသတည်းပရိသေယနာမသုံးမိကောင်းကချစ်တာနဲ့မုန်းတာပဲကလာမေးထားတယ်ဘုရားဖြေမယ်နော်ဘိယပိယံကောဒေဝနာမိန္ဒ ສັນດະນິດານັງສັນດະສາດິກັນສັນດະປະບະວະເດວະນະເມດະນັດຕິກໍສຸຍາເດເທກະຕະຈາເມບິຍັນບິຍັນຊິຊິນເນມົງຈິນຫາສັນດະນິດານັງສັນດະຈောင်းຜິດຕາຊິຊິນເນມົງຈິນຫາບາຈောင်းຜິດສັນດະຈောင်းຜິດເດ ဆန္ဒရဲ့နောက်မှာတော့မဟုတ်ရှေ့မှာဘာမှစလုံးလေးထက်လိုက်အလိုထက်လိုက်တွဲဖတ်အော်လွဲအောင်ပြောသိခဲ့အောင်ဘုန်းကြီးတို့မပြောတော့ဘူးပူးတယ်အလိုဆန္ဒပြည့်အောင်လုပ်ပေးတဲ့လူတွေကချစ်စရာမကောင်းဘူးလားအဲအလိုပြည့်အောင်လုပ်ပေးနေတဲ့ပုဂ္ဂိုလ်တွေအားလုံးဆင်းပြည့်တယ်လေ အလိုပြအောင်အလိုကြအောင်လုံးမပေးရင်တော့ဘာဖြစ်သွားလေရောလဟဲရှင်းသွားဟုတ်လားနာဂတောင်တန်းကလဟဲဆိုတဲ့မြို့ရောက်ဘူးလားလဟဲဆိုတော့နာဂတောင်တန်းကမြို့ပြောတာမြို့တော့လဟဲဘုန်းကြီးကခုနှစ်ခေါက်ရှစ်ခေါက်ရောက်အလွန်ဆင်းရဲတဲ့နာဂတွေကိုတစ်နှစ်တစ်ခေါက်သွားပြီးတော့ဘုန်းကြီးလူတန်းကျွေးမွေး ချိတ်ကူပေးတာဘုန်းကြီးဆေးရုံလက်ဟဲမှာရှိတယ်။မှာပြပါမျက်စိဆေးရုံပါဘုန်းကြီး40ဆောက်ပြီ။နော်။ရတာတွေပါလောက်လဲမေးရင်အဲ့ဒါတွေရှယ်ရလောက်။မျက်စိဆေးရုံတရုံရဲ့ဒီအန်ဆန်ကြီးကအီကွစ်ပမန့်ပစုံဆိုလို့ရှိရင်အနည်းဆုံးဒေါ်လာ 300,000 ဆေးရုံကသူ့အရက်ကသူ့အသူစာအီကွစ်ပမန့်ဘုန်းကြီးတက်နှစ်ယောက်ပေါင်းလိုက်တော့ဒီကနေ့ဘုန်းကြီးတို့လှုပ်လာတာလူပေါင်း4သိန်း ကျော်ကျော်မျက်စိမြင်သွားကြမလှုပ်တာလဲရှယ်ရနော်ဆေးရုံ 40 ပရိသတ်ရဲ့တသိန်း 4 มิลลิยันมันนี่ဘူးလားဘုန်းကြီးပိုက်ဆံစုတာကအဲ့လိုစုရှယ်ရနော်မကောင်းဘူးလားမနာလိုအောင်တော့မရှိတော့နော်ဘုန်းကြီးတို့ပရိသတ်ကလည်းဗန်နဲ့ထည့်ပြီးတော့ဒီကတော့သိမ့်တာဗန်စာအုပ်တော်တခါတည်းပြီးခံတိတ်တာတွေထည့်သောက်ခတ်တာအဲ့လိုအဲ့ဒီသောက်ခေါင်းအုံးအိတ်အဲဒီလိုဖြစ်တယ်နော်အေးသတိထား အဲ့ဒါဆက်တာလေးကလောကကြီးဘေးရန်နေပါကြောင့်များပြောဧသမစ္ဆိယကြောင့်ဧသမစ္ဆိယပါကြောင့်ဖြစ်
ချစ်ချင်းတဲ့မုံကြီးညောင်းချစ်တာမုံတာဘာကြောင့်ဖြစ်ဆန္ဒကြောင့်ဆန္ဒပြီးအောင်လုပ်ပြီးတဲ့ပုံကိုယ်ဒီဘာဖြစ်လဲချစ်ရကောင်းလူကောင်းကောင်းမကောင်းကောင်းဆန္ဒပြီးရင်ချစ်တာမိကောင်းတယ်သိတ္တမာရိရှိတယ်သိတတ်တယ်သိပြီးကြီးတယ်အလိုပြီးအောင်လုပ်မပြီးတဲ့တွေကြောင့်သွားလျော်လဲဟဲရီများယူနော်အဲဒါကြောင့် ဘိယာဘိယံချေချင်းတဲ့မုံကြီးဟာဆန္ဒနိဒာနံဆန္ဒကြောင့်ဖြစ်တယ်ဆန္ဒပြည့်ရင်ချင်မယ်ပေါ့ဆန္ဒမပြည့်ရင်မုံနေပေါ့ဒါလို့မဟုတ်လားတပတ်ကြတော့ပြုံးပြန်ပြုံးပြန်အကြဝင်းဆိုတော့ကြီးဟောတာမရှိတော့ဘူးကြဝင်းဆိုတော့ကြီးဘုန်းကြီးတို့တရားဟောလေ့ကျင့်ခံစားကပြင်ပေါ်မှာအပ္ပတယဟောဘုန်းကြီးတို့နားထောင်ရတယ်လေ့ကျင့်ခံလုပ်တာ တဘာကြတော့ပြုံးပြန်ပြုံးပြန်ကြောက်ဝိုင်းဆန္ဒပြည့်တော့မဖြစ်ဘူးပြုံးနေတာအလိုချတော့မင်းလိုချင်တာပြောငါလုပ်ပေးမယ်ချစ်စရာတတ္တဝါဟာဆန္ဒပြည့်တဲ့ပုဂ္ဂိုလ်ပဲတဘာမကြတော့မုံပြန်မုံပြန် အလစာနဲ့ပြောင်းလို့မပြီးရင်တော့ဘလောက်တော်တော်တတ်တတ်ပေါ်လျော့ဒါလို့မဟုတ်လားအဲ့ဒါကိုဆိုသွားတာနဲ့တူတဲ့ကြဝင်းဆိုတာတဘောကြတော့ပြုံးပြန်ပြုံးပြန်တဘောမကြတော့လည်းပဲမုံပြန်မုံပြန်ပြုံးပြန်မုံပြန်နှစ်ဖက်နှစ်ယံယံနှစ်ဖက်ရှိတယ်နော်ဆန္ဒမုံပြန်မုံပြန်တဘောကြတော့လည်းပြုံးပြန်ပြုံးပြန်ပြုံးပြန်မုံပြန်နှစ်ဖက်နှစ်ယံ ငါမပန်ရန်ကိုပိုင်ညာနဲ့ကြံငါပြုံးတယ်ငါမုန်းတယ်မလုပ်ပါနဲ့ငါဥဖေတာအမှန်သိတော့မှတန်တိအိနိဗ္ဗာန်တဲ့ဒါကြောက်ဝဲပရိသတ်အစီအစဉ်မမိတဲ့နော်ခြေချင်းမုန်းခြင်းတွေဘာကြောင့်ဖြစ်တယ်လဲဆန္ဒကြောင့်ဖြစ်တယ်ဆန္ဒပြည့်ပြီးအောင်လုပ်ပြီးရင်ဘာဖြစ်လဲချစ်မဲ အလိုဆန္ဒမပြေအောင်ပြေအောင်လုံးမပြေးနိုင်တဲ့ပုဂ္ဂိုလ်တွေဘာဖြစ်လဲအမောခံရမယ်အဲ့ဒါဆိုရင်ဆန္ဒခောမာရိသဂိဏိဒါနာဂိဏသမုဒိယဂိဏစာတိကောဂိဏပဗဝဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအဲ့ဒီဆန္ဒကကောဘယ်ကလာသလဲမေးပြန် ဆန္ဒကဒေဝနမိန္ဒဝိတကနိဒာနောဝိတကသမုဒယဝိတကပပဝတရားမင်းရေဆန္ဒဟာဝိတကြောင့်ဖြစ်တာပြောပါကြောင့်ဖြစ်ဝိတက်ဆိုတာကတွေးတာကြံတာဝိတက်ကဘာလို့ထားလဲကိုတရားဘောပြီးအိပြညာစာလေးပါလေးမစားသေးရင်စာတယ်လီဗေးရှင်းလေးကြည့်ရေးလေးပါလေးကြိုပြီးတော့အိရတဲ့ဝင်ရ ကောင်းဖို့ကောင်းချလိုက်တာနဲ့အိပ်ပျော်တဲ့လူမရှိဘူးရှေ့ရင်တရားတယောက်တထောင်တယောက်တပုဘောလက်တင်ပဲလက်လမ်းပြီးတော့မပါလို့တွေးနေတာမှလားအဲ့ဒီအတွေးတွေကဘာတွေးတာလူချင်းတာတွေးတာလူရင်အနှိမ့်ချုပ်ကဒါပဲပဲလက်ကြီးလက်တွေးဘယ်လိုနေကကျဲအိလူကမပြောဘူးကြောကုန်းကြီးပူးတာ မောက်ကောင်မောက်လက်ပေါ်နှစ်ဖူးတင်တွေးပြမောက်လိုက်လှန်လိုက်မောက်လိုက်လှန်လိုက်မုတ်ကြွယ်မြေပြင်တယ်လို့ပဲတညာလုံးအိတ်လို့မရဘူးတွေးနေအတွေးလွန်ရင်အိတ်မပြော်ဘူးနော်အဲ့ဒီအတွေးတွေကြောင့်ဘာတွေလာတာလဲဆန္ဒတွေလာအဲ့ဒါရဆန္ဒကဒေဝနာမိတာဝိတေကနိဒါနော နတ်တော်တဲ့ကြမေးဆန္ဒဟာဝိတေကြောင့်ဖြစ်တာလို့တတ်တာလို့နတ်တော်ဆရာဘုရားရှင်ကိုရောမြတ်ကသေကသာဒေဝနာမိတာသနတ်တော်ဆွေရတော်တရားမေးရပြန်မေးကောင်းကိုရကရောတိဆုဆိုင်မရှိဟုတ်တယ်မှန်စွာဖြေးချတော်မူလိုက်ပါပဲတည်းရေသာယမေကောဘယ်နှခုရှိသော တဲ့လောကကြီးမှာဘေးရန်လေးပါကြောင့်များနေ့ဣဒ္ဓမိစရိယာပါကြောင့်ဖြင့်
Dong Shi Jin Bong Yin Beng La Li San Da Ba Jang Pie Erila Mami Yin Bong Yin Wan Da No? They did it Malo They did it so they show Witte Yau Da Witte Gaga Marita Kei Ni Da No Miasa Pia Di Witte Atuiri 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 Atiani Tong Yong Miao Yau Dorega miao lu pieni re sik. No? Era bhajang pieni le di witte ha bhajang pieni. Yasa bhiya pieni lai me. Witte ga ga di wada minda. Ba bensa dinya dinka dhamudaya. Ba bensa dinya dinka sadika. Ba bensa dinya dinka babawa. Nada dana lejame admiu miu duire jane wideha ba bensa daya jang pieta majabure salau mada ba bensa daya alobio ba bensa sure bali boga baluda lelu me bandara gu chere daya Nandaragu shi on lute usagu pa bensa ko. Pahira buravata durasene dege ho ho mo ho ho. Nandaragu che jindala chong jindala lu bhi agolun pyoli. Balashin. Chong jindala chong jindala no. Nandaragu shi jindala du jindala bhi ba pyoma. Du jindala du bhi pyoma. Rebero dege nali lura mohok. Nabi me dojine sobe me do'ang launayne tandawa bogu ga kashasha. Madhi bada shi on cheni re bogu reji be miya. Kudo kamo biu re eka malewe. Nandara chetwene kili dare ga baba ba. Nandara chetwe ne deyago buddha shino ka dhumba ho. Dhanaya, manaya, deiti, benaba. Di dhumba go papinsa deya dhumba dilokole. Dhanaya longere pokore le nandara shidhata vimula. Dhumba ho misa deiti aswetmane pokore le nandara mishivula. Mana jire pokore go nandara machiavula. Dithoku dekhuku shiye anandandara shivita man. Eri dana mana dhiti nandara chere deyantumma saithe ma nalongdare ma shini dhimna kalapalung bhari pye ma le widedi pye. Widde shini dhimya bhapye ma le sandha pye. Sandha shini dhimya bhapye ma le shithane mouna. Shithane mouna shi dhimya bhala le edha misiya le. Eta Mishiya go machodi naiye gaba loka ma gaba se di thi pshilai me dilo mola Buddha no Eta Dala Lengure ma Najamene Nabrita Shittamu pshir Eta jang Vita Gaka Marita Sanda nida na sa vide gaga marita babbensa tenya vengata mureyo. Deva na meida na deko suyare vengata jame vide ga vide suraha babbensa tenya tamureyo. Danna lova sure tandra chere teya shini tamyaro di vide de shini oma babelo. Nada lu nado siya piya shinkoro miya kate kata tija miya pinya mekongo Yagaro di so sayi meshi ode manzwa pichyaro mulai pape tati Pame sa tenya thongpare ma dhini ya pamiya sa piya kata na pape sa gu piore Pa gu piore Era nado dene de jamenga. Pa pensa te ya. Dana pa pensa sura.
any denasore, but Bensa, they are a Behalarale, Sabian, Gwinset. Era Dinia Jara, Boyo Breda, ye three be the Pilime, Tene. Maina Birazo, you want to hang on, ma, Bogos Rabia, ye, Jizuro, Jau, no? But this is the Moba, they are a Dora Tonga. Raisa the Boba, my boy, Breda, Yuji. Any Dana Bengala, the Lelu, Bay, below Yum. We're not the Mudaya, Dana the Mudaya. We're not busy at the Nabobia. Here do you need a bay, no? Any Dana Bengala, the Widden Angala, Dilomola. Dana Bema Gale, Widden Arema Gale. The Raisa the Boba, a toes only. ဘုရားကတော့ဘုလုံးလိုဟာလာခပ်ပြန်ပြန်ချုံနေတယ်။မန္တရာချဲ့တဲ့တဏှာဒီဘယ်မှာအောင်းလဲဝေဒနာမှာအောင်း။အဲ့တော့ကြမ်းမင်းကမေးတယ်မြတ်စွာဘုရားအဲ့ဒီတဏှာကိုချုပ်အောင်ဘယ်လိုလုပ်မလဲဝေဒနာရှုဖို့ဟုတ်ဘူးလား။ဘာရှုလဲ။ဝေဒနာကဒုက္ခ။ဒုက္ခဝေဒနာဒုက္ခတောတတ္ထပါ။ဒုက္ခဝေဒနာခံစားရတဲ့အချိန်မှာ အဲ့ဒီဒုက္ခဝေဒနာဖောက်ပြန်ပျက်စီးလို့ရှိရင်ဒုက္ခရောက်လိမ့်မယ်လို့ရှုနားလည်လားဒုက္ခဝေဒနာဖောက်ပြန်ပျက်စီးတဲ့အချိန်မှာဘာဖြစ်မလဲဒုက္ခဖြစ်မယ်ရေကလေးတစ်ခွက်သောက်ပြီးတော့အေးချမ်းနေတဲ့အချိန်ဖန်ခွက်ကွေးသွားရင်ဘာဖြစ်လဲဒုက္ခပဲမို့လားနော်ဒုက္ခဆိုတာတကယ်ဒုက္ခအစစ်မဟုတ်ဘူးဝိပရိနာမဒုက္ခဖောက်ပြန်ပျက်စီးရင်သူလည်းပဲဒုက္ခ ဒုက္ခဝေဒနာသန္လတောတတ္ထပါဒုက္ခဝေဒနာခံစားနေရတဲ့အချိန်မှာမြန်းစူးတာနဲ့တူတယ်လို့ရှုပါတယ်ဘာနဲ့တူတယ်မြန်းဆိုတာစူးသွားတော့ကလည်းပဲနားတယ်နော်စူးနေစေကာလမြန်းဝင်သွားတော့လည်းနားတယ်ဝင်လာဆုံးလို့ရက်နေတော့လည်းပဲနားတယ် ชีรีบาริသိပ်ပြီးတော့ဆွဲထုတ်တော့လည်းပဲနားတယ်သုံးချက်လုံးဘာဖြစ်လဲဆိုးလဲနားရက်လင်းလဲနားဆွဲထုတ်လဲနားဒုက္ခဝေဒနာကလည်းပဲဒီတိုင်းပဲဖြစ်စဲလဲနားတယ်တည်စဲလဲနားတယ်ပြက်စဲလဲနားဒုက္ခဝေဒနာကဖြစ်တာရဲ့တည်တာရဲ့ပြက်တာရဲ့သုံးခုစလုံးဘယ်မှာမကောင်းဒုက္ခဝေဒနာကဖြစ်စဲချမ်းတာတယ်ပြက်တော့မှဒုက္ခရောက် ဒီလိုမဟုတ်လားအဲ့တော့ရှုနည်းကိုမြတ်စွာဘုရားကဒါပေးလိုက်ဒုက္ခဝေဒနာဒုက္ခတောတတ္တပါဒုက္ခဝေဒနာကိုဒုက္ခမြင်အောင်ရှုဒုက္ခဝေဒနာသန္လတောတတ္တပါဒုက္ခဝေဒနာကိုဒုက္ခအတိုင်းရှုဥပေက္ခဝေဒနာဆိုရင်တော့အနိစ္စတောတတ္တပါအနိစ္စမြင်အောင်ရှုဥပေက္ခဝေဒနာကိုမမြင်အောင်ရှုမယ် သူကတော့ဒုက္ခနဲ့ဒုက္ခအလယ်မှာနေနေတာဆိုတော့သူကရှုရတာကဲတော့အနိစ္စဖန်ရှုမှာဥပ္ပကဝေဒနာကချုပ်ဝေဒနာရှုွက်သုံးခုကိုမြတ်စွာဘုရားကတရားမင်းအောင်ဟောပေးလိုက်တာဗျာတန်တော်ကြီးနေမဝင်သေးဘူးလှန်ကူတဲမှာတရားမင်းကစိတ်ဆိုင်ပြီးတော့နှိုက်ပြီးတော့ဝေဒနာနုပသနာလုပ်တယ်အဲဝေဒနာနုပသနာဝိပသနာညာဆယ်ပါးတဲ့သွားပြီးတော့ မင်းညာဘုံညာနေဝင်သွားတာတရားမင်းဝေဒနာနုပသနာအဆုံးမှာသောတာပန်ဖြစ်တယ်ဗျာ။ဘာဖြစ်သွားလဲ။သောတာပန်လည်းဖြစ်လဲလဲပြီးရောတရားမင်းဘုရားရှိတရားမဆုံးသေးပဲနဲ့သေးတယ်ဗျာ။တရားမဆုံးသေးဘူး။တရားမင်းဘာဖြစ်ပြီလဲသေးပြီ။ တရားသေးတာကိုတရားသူအသူသိတယ်ဘုရားသိတယ်ကျန်တဲ့နှိုက်၈တောင်းဘယ်သူမှမသိမေခေါင်းကဘုရားကိုဆက်၄ခုမေးမှာခုဘုန်းကြီးတို့ပြောနေတာ၇ခုပဲပြီးပဲနှစ်ခုမေးမှာ၇ခုပဲမေခေါင်းပြီးသေးတယ်တရားမင်းတရားအသစ်လည်းပြန်ဖြစ်သွားပြီပြီးတော့သောတာပန်လည်းတည်သွားပြီဆိုတော့အရှင်းမပြေဘူးလား အလုံးအစင်ပြေသွားပါစေလို့ဆုတောင်းတယ်။တရားမင်းအစင်ပြေသွားတာတရားအသစ်ပြန်ဖြစ်သွားပြီ။ဟိုလေးယောက်နဲ့ပြန်တွဲမယ်မို့လား။
ดาเวลุยงาတော့เนาะดาเวลุยงาดาเวနေမှာငါအရေးပကြီးဘူးလေးရောက်နေမခွဲဘူးအရေးကြီးတယ်တရားတော်ပြီတဲ့ဘုရားလည်းမရက်ဘူးကွာငါတော့ပြန်ရင်ပြီတရားစိတ်ညင်းတယ်တရားရှည်လို့တဲ့နောက်ထပ်ခုနှစ်ခုကြံသေးတယ်အဲ့ဒါတရားမင်းကြီးကမြတ်စွာဘုရားကိုကျေးဇူးတွေတင်လုံးလို့ မြေကြီးကိုလည်းနဲ့ပုတ်ပြီးတော့အဘိကန္တံပန္တိအဘိကန္တံပန္တိအလုံးလျာနေသက်ဖွယ်ဟာကောင်းတာတွေတရားပဲဘုရားနေကောစီတံဟာဥက္ကောစီယမောက်ထရဲဥက္ကောမြတ်လှံပြသလိုပဲတရားအသိနော်တရားတစ်ပုတ်သေးကိုနှစ်ဘဝနာရာဒီတရား ชีวิตคนละคู่ตอนเมฆงก็จะโอบวชเนี่ยนาเรนาวไปเมฆงคนละคู่ก็จะอปโยบวชเนี่ยนาเรตะยะติเตยะระพุทธะก็นักบวชนาตัวตุนากะปริตติไม่ติแลตุมีมายี้ดิแลไม่ติแลพระอาเปติเอ้อตะยะก็เจซุติญจองกองๆนี้ชอบพี่ดาหมอกทาเรโอ้ก็ลั่นปะตะโลเวลั่นมาชอบนี่แลหลูอแลไกลเสียดีลั่นเฮ้หลูลั่นหญ่นไล่ตะโลเว တပည့်တော်လမ်းမှာရောက်ပြီဖုရားအထက်ပိုင်းသဂရကံအနာကံယန္တာအထက်ပိုင်းမဲ့ဖို့တွေမလို့ရင်တော့ဘူးတော်ပြီသောတာပန်ဆိုရင်တော့ငါပြန်တော့မယ်ဆိုပြီးတော့မြတ်စွာဘုရားကိုမြည်ကြီးလေးပုတ်ပုတ်ပြီးတော့သူရှစ်ခိုးပြီးတော့တရားပြန်မြတ်စွာဘုရားကိုသူဘယ်လိုရှစ်ခိုးသွားသလဲနော်ပြန်ကနီးလေးမှာ နမောတသဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတသဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓသာအဲ့ဒါကြာမင်းဘုရားကိုရှစ်ခိုးတာနမောတသဗေကဆလည်းပရိသတ်ကြီးသိပြီမို့လားဘယ်သူမှရေးထားတာမဟုတ်ဘူးကြာမင်းရေးတာသိပြီတော့ကြာအသိပြန်ဖြစ်ဂျေဇုတင်လင်းလို့ပြန်ကနီးဘုရားရှစ်ခိုးတာဘာနဲ့ရှစ်ခိုးလဲ နမောတသာနော်အရဟတောပြမနာလူသုံးပုံသူတို့ရဲ့ပူဇော်ပဲလူတည်းပဲမှန်သမျှတော်ကိုခံယူခြင်းငါထိတ်တော်မူပါပေထသောအရဟတောစိတ်ကွယ်ရာရန်နေကိုမူရာနှုတ်မူရာစိတ်မူရာတော်ပြမကောင်းမှုမှန်သမျှတော်ကိုပြုတော်မမှုပြောတော်မမှုကြံစီတော်မမှုတတ်ပါပေထသော အရဟတောသံသရာစေယဟယအကံအကုတ်တေကိုချိုးပြခုတ်တဲ့သုတ်သင်ရှင်လင်းတော်မူတတ်ပါပေထသောအရဟတောအတွင်းရာပြန်နေကိုကျွင်းကြံမထဘေသူကမကူညီမခေါ်ပါဘဲနဲ့ပါရမီဘုံဟုံတကောကုန်တို့ဖြင့်ကောင်းစွာအောင်တော်မူနိုင်တော်မူတတ်တော်မူတတ်ပါပေထသော ธรรมตํมุทธัตตุกะตํมุทธิยานิโรธะเนเมฆะมีตา4ทิศาก็อุสาปัมเมติมีนังเก30ปูจิมะวินเนวมะตวยกุตุติเสรมุระภะเวทะตํธรรมตํมุทธัตตะญียะงาตํเตยามังโกเสยามะโสมิมิอโลละโกระเรตะเลมะป้องมะเปญมังกะสาโทตะเยติมินามุระภะเวทะตํ ဘဂဝတ္တောဣတရိယဓမ္မယတသီတိကာမပယတဟုဘုံ၆ပါးနှင့်ပြည့်စုံသောမူတ္တဘာဝိထသောဘဂဝတ္တောကာမယူပအယူပဟုဘဝ၃ပါးဝေယထ၌ပြည့်စွာစေတာခြင်းနိစေတတဲ့ကာမတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏဒီဟုသောတဏ္ဏ၃နံကိုထွေအံစွန့်ပေတော်မူတ္တဘာဝိထသော တသတာရိသတ္တလာဘအလာဘစသည်ရှိတံလောကရန်တို့ကြောင့်ဖောင်းပြန်တုံလို့ခြင်းမရှိပဂရိတည်ကြည်သောတာတိဂုံနှင့်ပြည့်စုံတော်မူသောတို့ဘုန်းတော်၆ပါးသခင်သဗ္ဗညဘုရားရှင်ကိုရောမြတ်အားမေယာကျွန်ုပ်၏မေယာမကတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောတို့တော်များစွာငါးခန္ဓာကိုသူငါသမုတ်ကျွန်ုပ်တို့၏ နမောကောနှုတ်နှလုံးသုံးပါးပြောင်းပြော့မှန်ကိုလျှော့၍ကရမြတ်တို့လက်ဆုံးမောကရှိခိုးရခြင်းသည်နမောကာယဝစီမနောချီလင်းအင်းသတိညာလျော့လက်ဆုံးမောရရှိခိုးရခြင်းသည်အထုဘဝတုကောင်းစွာမသွေဖြစ်ပါစေသတည်း
นมัสสะตะภะคะวะโดเนมัสสะพะยาโกชิโคปิรอตะจาเมนัปปริตาชิตังมิบิยาจีลีบาเนเล่ด้วยน้วยปิรอดาวะรีตาเปลี่ยนมีเด้เนาะเบกะเปญญาอีมาปิบาบิตะจาเปลี่ยนโดแล้วเปลี่ยนมีบ่ไกอาละมิบิรอกัมมะกัวมะเวปิรอคานะปิสงยายะอ๋อซอ ရှင်ဘုရားတဒာသီလစာကပညာလေးပြာသောတရားအညီအမြထရှိကြပါကုန်သောဘုရားတပည့်တော်တို့သည်ကာညာဝရိယဖြင့်ရှာဖွေစုဆောင်၍ရရှိသသော ပိမောင်းတရားတံဘောရှိသောပစ္စည်းတော်ကိုမြတ်စွာဘုရားဤဂုဏ်တော်ပေါင်းကိုအာယုံပြည့်၍ပြရရှာနိုင်ငံမောစကုံမြို့၌တည်ဆောက်နေသောပစ္စည်းကိုစေတီတော်အားတရားဖွေဖြူ ပေးလူပါကုန်၏ဓမ္မတပါးဓမ္မပူဇာအပြာပြာကိုတရားဖွေဖြူပေးလူပါကုန်၏တရားချစ်ခင်သုရစေတောအားဓမ္မဒါနတရားအလှအမတဒါနအမြတ်အလှပေးလူပါကုန်၏ ဤကောင်းမှုသည်ဘောဓိဉာဏ်ဤအထာဝပံဖြစ်ပါစေသတည်းဤကောင်းမှုကုသိုလ်ဖို့ကိုဘဝများစွာသံသရာမယနေ့ကြအောင်ဆွေမျိုးမိဘတော်ဆက်ကြသောဆွေဟောင်းမျိုးဟော မိဟံဖဟံဘောဟံဝါဟံဆရာသမားပေါင်းတို့အားရကြပါစေအမြဝေဤကြားကြသမျှကုသိုလ်ဝေစုအယယူရွယ်အမြယူရွယ်ဝန်သာကြသည်ချမ်းသာကြသည် ဖြစ်ပါစေသောကုသိုလ်အမြအမြအမြယူတော်မူကြပါကုန်သော၆လုံးအတွက်